မြန်မာနိုင်ငံရဲ့စောင့်လုပ်ရေးကဏ္ဍဟာ2015ခုနှစ်အစောပိုင်းကစလို့တဖြည်းဖြည်းကျဆင်းလာပါတယ်။2015ခုနှစ်ရွက်ောက်ပွဲအလုံးမှာပြောင်းလဲလာတဲ့အဆွေအတင်းရဲ့အခွန်နှုန်းတွေကြောင့်စောင့်လုပ်ရေးကဏ္ဍမှာရင်းနှီးမြှုပ်နှံသူတွေနေပါလာရဲ့အခြေအနေတစ်ခုလည်းဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးတွေမှာအထက်မြင့်အဆောက်အဦနဲ့ပတ်သက်လို့တိုင်းအစိုးရရဲ့မူဝါဒတွေကမတည်မငြိမ်ဖြစ်ခဲ့တာကြောင့်စောင့်လုပ်ရေးကဏ္ဍကိုပိုပြီးနှေးကွေးစေခဲ့တယ်လို့တချို့သောစောင့်လုပ်ရေးလုပ်ငန်းတွေရပ်ဆိုင်းခဲ့ရပြီးဖြစ်ပါတယ်။လက်ရှိချိန်တွေမှာတော့2018ခုနှစ်အတွက်ပြောင်းလဲလာမယ့်အခွန်အခါဥပဒေကျင့်ဟာမြန်မာနိုင်ငံရဲ့စောင့်လုပ်ရေးကဏ္ဍကိုပုံမကောင်းမွန်စေမလားဆိုတာမြန်မာနိုင်ငံစောင့်လုပ်ရေးလုပ်ငန်းရှင်များအသင်းဒုတိယဥက္ကဋ္ဌဦးရှင်ဝင်းကအခုလိုပြောပြထားပါတယ်ဆိုဘန်ဒုံလို့ရှော့ချရေးပေါ့နော်ဘန်ဒုံရှော့ချပြီးတော့ပတ်သက်ပြီးတော့ကျွန်တော်ဆွေးနွေးကြမှာဘန်ဒုံပတ်သက်ပြီးတော့ဘန်နဲ့ပတ်သက်ပြီးတော့ဘန်နဲ့အခက်ခဲတွေနော်ဘူပါအခက်ခဲတွေကျွန်တော်တို့သိပါတယ်နော်ကျွန်တော်တို့ဒါပြည်သူတွေထိတ်ဝင်ထားတဲ့ငွေတွေအားလုံးပေါ်မှာလည်းကျွန်တော်တို့ကဒါသိရှိပါတယ်။ဆိုတော့ကျွန်တော်တို့ကလည်းအခုဟိုပြည်သူဝန်ထမ်းပေါ့ပြည်သူအိမ်ယာဝန်ထမ်းအိမ်ယာတည်ဆောက်တဲ့နေရာမှာလည်းဒီတံပိုးတွေဒီပေါ့နော်ဝယ်ယူတဲ့နေရာမှာ 30% เนาะကျွန်တော်စပေးတယ်ပြီးတော့ဇာတ်နဲ့ငွေအားလုံးကိုလည်းနှစ်လိုက်ဒါနှစ်ရှည်ချီးတဲ့ခါကျတော့ဒီဘန်ဒိုးနှုံးနေမြင်တဲ့အချိန်မှာဒီဝန်ထမ်းတွေအတွက်ဝယ်ရတာတော်တော်လေးကိုတစ်နှစ်တစ်ပိုးနဲ့ခက်ခဲတွေရှိပါတယ်အဲ့တော့ဒီဝန်ထမ်းတွေအတွက်เนาะကျွန်တော်တို့ဒီအတွန်းနှုံးတွေဟိုရှော့ချပြီးတော့ပေးနိုင်ဖို့အတွက်လည်းနီလန်းတွေရှာသင့်ပါတယ်ထို့နည်းကောင်းပဲနိုင်ငံတော်အချုပ်ပြုတ်မဲ့စောက်လေလုပ်ငန်းကြီးတွေနဲ့ပတ်သက်ပြီးတော့လည်းဒီ project loan တွေဒီ mortgage loan တွေကျွန်တော်တို့ကဒါချပေးဖို့အတွက်လည်းဒါလောလောဆယ်เนาะပုဂ္ဂလိကဘဏ်ကမစွမ်းဆိုင်နိုင်မှဘဝဘဏ်တွေနဲ့ဒါဒီအားလုံးကိုနီလန်းရှာပြီးတော့ကျွန်တော်ဒါလုဆောင်ပေးဖို့ဒါကျွန်တော်တို့မြေတားရောက်ခံပါတယ်။ဒါမှလည်းဒါနိုင်ငံတကာနဲ့ကျွန်တော်တို့ရင်မောင်းတန်းပြီးမှနော်တိုးတက်မှုအတွက်ကိုကျွန်တော်တို့ဒီလုပ်ငန်းတွေလုဆောင်နိုင်မှာဖြစ်ပါတယ်။အချက်ချင်းပြုံးတဲ့တိုင်းနဲ့မဟုတ်ဘဲနဲ့ရှင်းလဲလျှောက်တာပြားလဲဆွဲတာနော်နည်းနည်းချင်းဒါလုပ်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒါအမှားရင်းနဲ့နည်းမယ်နော်ဟုတ်လားအထူးသဖြင့်ပေါ့ကျွန်တော်တို့ဒါပြည်သူတွေဝန်ထမ်းဟောင်းတွေပေါ့နော်ဝန်ထမ်းဟောင်းဆိုတာပင်စင်သွားတဲ့ဝန်ထမ်းတွေအချို့လေတသက်လုံးစုထားတဲ့ငွေတွေသူဘန်ထဲမှာအပီမှာဒါလေးမိကိုစားတောင်းနေရတာအဲ့ဒီနဲ့ပတ်သက်ပြီးတော့ဒီငွေတုံးနှုံးနေရတော့ကျွန်တော်တို့ကမလျှော့ဆစေချင်ပါဘူးကျွန်တော်တို့ကဒီစီးပွားပြစ်ပေါ့နော်ဒီဘန်ထဲမှာငွေလုံးရင်းတဲ့ထက်အဲ့ဒီပုံမှာပဲကျွန်တော်စီးပွားပြစ်လောက်ကန်နဲ့ဒီစီးပွားရေးနည်းနည်းပတ်သက်လောက်ကန်နဲ့ဒီအဖွဲ့ကြီးနော်ဒီဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကရှော့ချဖို့အကြံဉာဏ်ပြုပါတယ်အဲကျွန်တော်ဒီဘက်မှာလည်းခုနကပြောသလိုဟောတိုင်းပြည်အတွက်တကယ်ကိုအကျိုးရှိမဲ့ကိစ္စတွေကြတော့ခုန project loan တွေကိုလည်း short ပေးသင့်တယ်။ဒါ mortgage loan တွေကိုလည်း short ပေးပြီးတော့ကျွန်တော်လွတ်ဆောင်မယ်ဆိုရင်အားလုံးအဆင်ပြေသွားမှာပေါ့။ဆိုစောက်လို့ရကဏ္ဍတစ်ခုအနေနဲ့ဒါပြိုလဲသွားမယ်ဆိုလို့ရှိရင်ဒါ crisis ပေါ့နော်။1998ခုနှစ်မှာဆိုလို့ရှိရင်ဒါထိုင်းနိုင်ငံမှာ crisis ဖြစ်တယ်။အဲ့ဒါလည်း real estate နဲ့ဖြစ်ပါလေ။အဲ့တော့2007-2008မှာလည်း USA မှာဒီဟိုစားဖြစ်ပါတယ်ဒီ crisis ဖြစ်ပါတယ်ဒါ real estate ကဖြစ်ပါတယ်ဒီအခုအခွန်နှုန်းတွေကိုမလျှော့ချဘူးဟိုစားမဖြစ်ဘူးဆိုလို့ရှိရင်တော့ဒါကျွန်တော်ဒီမြန်မာနိုင်ငံဖြစ်တဲ့ဥစ္စာက real estate crisis ဖြစ်ပါမှာဒီ crisis မျိုးဖြစ်လို့ရှိရင်ဒီလုပ်ငန်းတစ်ခုတည်းမဟုတ်ဘဲနဲ့ဈာလုပ်ငန်းတွေအားလုံးမှာစင်ငယ်အကုန်လုံးပြိုလဲပြီးမှဒါတွေအားလုံး bank တွေလည်းဒါအခက်တွေ့သွားမှာပဲနောက်တနိုင်ငံလုံးရဲ့စီးပွားရေးအားလုံးကလည်းကမမြုံလန်းနဲ့မမြုံမနိုင်လောက်အောင်ဆုတ်ယုတ်ပြီးမှเนาะတော်တော်ဒုက္ခဖြစ်မဲ့အခြေအနေဖြစ်ပါတယ်ဒါ2018ကအရင်ပဲအရေးကြီးတဲ့အခြေအနေဖြစ်ပါတယ်ဒီအရေးဒီအတွက် AD မှာမှမတိုးတက်နိုင်ဘူးဆိုရင်ဒီနိုင်ငံအတွက်စီးပွားရေးကတော်တော်လေးကိုရင်လေးစရာကောင်းပါတယ်သူအကြမ်းဖက်သမားတွေเนาะအခုလူတွေရတယ်ပြည်သူတွေရတယ်စိုးရင်ကြเนาะအကြမ်းဖက်သမားရဲ့ငွေတွေလည်းဝင်လာမယ်เนาะနောက်ကျွန်တော်တို့ဒီပေါ့เนาะကျွန်တော်ဒီငွေစေဝါเนาะဘိန်းဖြူစသဖြင့်ပေါ့เนาะငွေစေဝါနဲ့ရတဲ့ငွေတွေလည်းစီးဝင်လာမယ်ဆိုတော့ကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်မြင်ပြောမယ်ဆိုလို့ရှိရင်တော့ဒါလည်းကျွန်တော်တို့ဝင်တယ်လို့ကျွန်တော်ဝင်လာတဲ့ဝင်ငွေတော့ကောင်းလဲဝင်လာနိုင်တာပေါ့เนาะဝင်လာလို့ရှိရင်လည်းတတိရှိပြီးတော့တို့ဝင်လာမယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ကဆိုကြပါစို့ခဏပါအကြမ်းဖက်တဲ့ငွေတွေဒါငွေစေဝါရတဲ့ငွေတွေဝင်လာတယ်ဆိုကြပါစို့ဝင်လာတဲ့ခါကျလို့ရှိရင်ကျွန်တော်တို့ကအိမ်မြေဝယ်လိုက်ဆိုကြပါစို့မြေဝယ်လိုက်ပြီဆိုတဲ့နဲ့ကျွန်တော်တို့ကအခွန်က 5% เนาะတစ်စက်ကောင်းက 4% လောလောဆယ်သူတို့ငွေရဲ့ 9% ကတော့ပြည်သူရဲ့အခွန်ငွေ
ကျွန်တော်တို့ကမြန်မာဒီပေါ့နော်ပြည်တွင်းဒီနိုင်ငံတော်အခွင့်အရေးနဲ့ကျွန်တော်ရရှိပြီဖြစ်ပါတယ်ဆိုတော့ဂျန်နဲ့ 91% ကလည်းကျွန်တော်ပြန်စဉ်းစားမယ်ဆိုလို့ရှိရင်ကျွန်တော်တို့က declare လုပ်ထားပြီးပြီနော်ဟိုငွေရေးစေဝါရတဲ့ငွေတွေတို့တို့ declare လုပ်ထားပြီးတို့ဒီမှာ declare လာလုပ်လိုက်တယ်လုပ်လိုက်တဲ့ခါကျလို့ရှိရင်ဒီ 9% ကတော့ကျွန်တော်တို့ကအခြေပစ္စည်းတွေလိုက်ဝယ်တဲ့အတွက်ကြောင့် 9% ကတော့ကျွန်တော်တို့ဒါအခွန်ဆောင်လိုက်ရပြီပြီနော်အခွန်ဆောင်ပြီးတော့ဂျန်နဲ့ 91% ကလည်းဘာလဲဆိုလို့ရှိရင်ဘာနဲ့အလားသဏ္ဍာန်တူလဲဆိုလို့ရှိရင်ကျွန်တော်ချက်ချန်ထဲမှာချက်ကိုကျွန်တော်တို့သွင်းလိုက်တယ်လို့ဖြစ်သွားတယ်ဆိုတော့ခါကြတော့ရှိရင်ဒီလူတွေအားလုံးကိုလည်းကျွန်တော်တို့ကကြီးညာပြီးဆိုရင်ဒီလူတွေအားလုံးနောက်ကြောင်းကျွန်တော်တို့ဆစ်လို့ရပါတယ်ဆစ်လို့ရှိရင်ဘာလဲဆိုရင်ဒီလူအကျန်းဖက်ဆိုလို့ရှိရင်အကျန်းဖက်နဲ့ပတ်သက်ပြီးတော့အသက်တွေအထောက်အထားအခက်မှာရပြီးဆိုတဲ့အပြင်နဲ့သူ့မှာရှိတဲ့ 91% လုံးကိုကျွန်တော်တို့ကနိုင်ငံတော်ရဲ့အခွင့်အရေးပြည်သူ့အခွင့်အရေးဖြစ်ကျွန်တော်တို့ကပြည်သူပိုင်အဖြစ်သိမ်းလို့ရပါပြီနော်ထို့ထို့နည်းကောင်းပဲဒါမူရစီဝါနဲ့ရတဲ့ငွေတွေဆိုကြပါစို့ကျွန်တော်တို့ဒါဒီကလဲထုတ်တဲ့ပုံမှာကျွန်တော်စုံစမ်းမယ်စစ်ဆေးမယ်တွေးရှိတယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ကဒါတောက်လျှောက်ကျွန်တော်ရှိတဲ့ 91% အပြင်ကိုသူပိုင်ဆိုင်သမျှအားလုံးကိုကျွန်တော်တို့နိုင်ငံပိုင်သိမ်းလို့ရပါတယ်အဲ့ဒီဘက်တော့ကျွန်တော်ပြည်သူတွေအတွက်ဘာမှဆုံးရှုံးမှုမရှိဘူးလို့ကျွန်တော်မြင်ပါတယ်မျိုးမျိုးကြောင့်အခွန်မဆောင်နိုင်ဘဲနဲ့ခွန်ဆောင်ခွင့်မရလိုက်ဘဲနဲ့ရတဲ့ငွေတွေအများကြီးပိုက်မိနေတယ်အဲ့ဒီငွေတွေအားလုံးကို inflation ကြောင့်ဖြစ်တဲ့ငွေတွေအားလုံးပေါ့နော်တရားဝင်ဖြစ်ဖို့အတွက်လွယ်လွယ်ကူကူလှုပ်ဆောင်နိုင်ဖို့အတွက်ဒီပြည်ဆောင်စုကနေပြီးတော့ဒီဝင်ငွေကွန်ဥပဒေကိုပြဋ္ဌာန်းပေးထားခြင်းဖြစ်ပါတယ်စီးပွားရေးဖွံ့ဖြိုးလာတဲ့ခါကျလို့ရှိရင်ကျွန်တော်တို့နိုင်ငံတကာမှာဆိုလို့ရှိရင်လည်းကျွန်တော်တို့ဒီစက်ယုံအလို့ယုံတွေလည်းလာကြမယ်စက်မှုဇုံတွေလာကြမယ်ဆိုဖြစ်အဲ့ဒီခါကျလို့ရှိရင်ဘာဒီလိုအပ်သေးလဲဆိုရင်ဥပဒေလိုတယ်ဘာဥပဒေဆိုရင်အလုရှင်အလုသမားဥပဒေဆိုတာတိတိကျပြဋ္ဌာန်းဖို့လိုတယ်ဟိုရခင်ဥပဒေတွေတော့ရှိပါတယ်သို့တော့ကျွန်တော်တို့ဒီဘက်ဘက်မှာခေတ်ကာလလည်းပြောင်းလဲလာတဲ့အခါမှာအလုရှင်အလုသမားဥပဒေကိုတော့တိတိကျကျနဲ့နော်ကျွန်တော်တို့ဒါပြဋ္ဌာန်းဖို့လိုတယ်ဒါမှလည်းကျွန်တော်တို့က invest လုပ်တဲ့ပြည်တွင်းပြည်ပအလုရှင်အားလုံးကလည်းစိတ်ချယုံကြည်စွာဖြစ်နော်ဒီဥပဒေပေါ်မှာမှီပြီးမှသူတို့ကဒါ invest လာလုပ်မှာဖြစ်ပါတယ်သူနည်းလောက်ပဲဒါအလုသမားကြီးကဏ္ဍပါလို့လေဒီလိုဥပဒေပြဋ္ဌာန်းတာတွေသူတို့အတွက်အကာအကွယ်ပေးတဲ့ဥပဒေဖြစ်တဲ့ရှိတဲ့အတွက်ကြောင့်သူတို့အနေနဲ့လည်းစိတ်ရေးချမ်းသာစွာဒီအလုကံကိုလုပ်မှာဖြစ်ပါတယ်